ဆောင်လီမြတ်ရဲ့တန်ချန်တွေကိုစဉ်ဆက်မပြတ်အားပေးခဲ့ကြတဲ့ပရိသတ်တယောက်ချစ်စီတိုင်းမင်္ဂလာညချမ်းလေးပါခင်ဗျာ။ဒီကနေ့ညမှာတော့ပရိသတ်တီစောင့်မျှော်နေကြတဲ့ဘရော်လော့ကဖြစ်မဲ့ဇလန်းကောင်းလေးတွေကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။ဒီကနေ့ညမှာတော့ကမ္ဘာစာရေးဆရာများစွာရဲ့ကမ္ဘာဘရော်လော့ကဖြစ်မဲ့ဇလန်းလေးတွေကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာ။ဟုတ်ကဲ့။ပထမဆုံးရွေးချယ်တင်ဆက်ပေးမယ့်ဇလန်းလေးရဲ့နာမည်ကတော့ဒစီယတာ။ဟုတ်ကဲ့ပါခင်ဗျာဇလန်းလေးတွေကိုမတင်ဆက်ခင်မှာကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ခဲ့ပြီးတင်ဆက်သမျှအားလုံးသိရှိနိုင်အောင်လည်းဘေးအခောင်းလုံးလေးကိုနှိပ်ခဲ့ပြီးအားပေးခဲ့ကြပါဦးခင်ဗျာဟုတ်ကဲ့ဇလန်းလေးကဒီလိုဗျာယထာဘူရာယုံကြည်ရဲ့နာယီကတန်မဏိသားပပနဲ့မင်းနစ်လက်ထင်ကပြင်းကြီးညီးမွဲပွေကောင်းတော့ရွေးရှိရပြီးလေပတ်နေပါတယ်ဘူရာယုံခဲမကြီးရဲ့ထောက်မှာကပင်မဲနွမ်းနေတဲ့ခီးတဲ့အများပြားကအိမ်မပြောတဝက်ပြောတဝက်နဲ့ထိုင်ငှိုက်နေကြတယ်။တန်တိုင်းတွေကရင်ထားတဲ့လက်မဲ့အယောင်းကောင်တာဘရင်ဘော်ရဲ့နောက်ဖက်မှာတော့ကျိုးမဲ့ကျင်းတဲ့ဆက်ကတဆစ်စစ်တတတာနဲ့အသင်တီးတို့မြည်နေတယ်။ဘူရာယုံကြီးကတိတ်ဆိတ်နေပါတယ်။တခါတည်းရနော်ပင်မတကားပေါကြီးကလူတကူစားလို့ပွင့်ဟာသွားပြီးရာသီဥတုအနေထားရမိုးတဲ့နင်းတဲ့ခဲနဲ့အောင်အဘော်တဲ့ကိုအင်းကြီးထက်ဝေးထားတဲ့ခီးတဲ့တယောက်တလေဝင်လာတတ်ပါတယ်။တုံညာဒီဂရီအထိအေးမြနေတဲ့လေလူထဲမှာလေနင်းလေပြေကခက်ကြင်တိုက်ခတ်နေတယ်။ဥယောဘကိုသွားမယ့်ယထာကနောက်ကျနေပြီ။ညင်းဝေးပွေရာလေးလံထုံတိုင်းနဲ့တောင်းဆိုတဲ့အတဲ့ကအမောင်တွေကနေပေါ်ထွက်လာတယ်။အဲ့ဒီအတဲ့ကလေလူထဲမှာမြုပ်ကိုမြုံဝေးပမာပြင်းလွင်တော့ပါတယ်။နာဤတဲ့ကစနေချက်တိတိမြည်သွားပြီ။ညကတေတေကွက်ကွက်မကြရတဲ့ပဲတိတန်တွေနဲ့ပြင်းနေနေတယ်။အတဲဝင်မှုကင်းမဲ့လို့နဲ့နောက်ဆုံးနိုင်ထိုးတဲ့ပဲ့တင်တဲ့ပျောက်ွယ်လူလူနင်းနေအချိန်မှာရုတ်တရက်စီကနေညကနေထွက်ပေါ်လာတာကတော့အိုးဆွဲတဲ့ရှေးရှေးလျားလျားပဲဖြစ်ပါတယ်။တမေတမျိုးစုံဆိုင်ခဲ့ရတဲ့ဥယောဘသောယထာရောက်လာပါပြီလို့ကြေညာလိုက်တယ်လို့ပါ။နောက်ခဏအကြာမှာယထာကရေနှင်းငွေဆက်ကောင်တရှူရှူတရှဲရှဲမြည်ပြီးတော့ဘူရာယုံထဲကိုခုံပေါင်းဝင်လာတယ်။ယထာတစ်စေးလုံးရေခဲနဲ့မန်ထားတယ်လို့ဖြစ်နေပါတယ်။ဆက်ကောင်အင်ဂျင်နီယာဟက်တင်ကပင်မနွမ်းနေစားနဲ့မီယဒါစက်ကောင်တွေကထွက်လိုက်တယ်။တင်းနော်ပလက်ဖောင်းကိုကိုလွာကနေတက်လိုက်တယ်။အနှွေးတဲ့ရလို့ရညာသူ့လက်နှစ်ဖက်ကိုအချင်းချင်းပုတ်နေပါတယ်။ရုံပိုင်ကြီးကသူ့စီကိုအေးလို့လို့လမ်းလျှောက်လာတယ်။သူ့လက်ထဲမှာတွဲလုံးဆွဲထားတယ်။အချက်ပြမီးရင်ကိုဝေးရင်ပြလိုက်ပြီးတော့ရှီယထာတန်လန်းတိုင်းမဲ့လမ်းကြောင်းယူထားပြီးတော့ဟဲ့တင်းယထာကိုဆက်ထွက်ဖို့အမိန်ပေးထားတယ်။သူတို့နောက်မှာကစင်းကြံပေါ်ကခီးတဲ့တွေကယထာပေါ်ကိုစုပြုံတွေးတက်နေကြပြီ။ဟဲ့ဒီကခေါင်းငယ်ကြည့်လိုက်ရင်တော်တော်အနေအများကြီးအလုပ်ပါဗျာဒီလိုရာသီဥတုဆိုးကြီးမှာယထာကိုမောင်းရတာကမလွယ်ဘူးဗျာအင်းလေဘယ်တက်နိုင်မလဲအမင်းကအမိန်မေကိုအဲ့ဒီကမီယဒါဆက်ကောင်းတဲ့ကိုပြင်ဝင်လိုက်တယ်တင်းအောင်ရုံမှန်ကြီးကအချက်ပြလိုက်တဲ့အခါသူကဆက်အရှိန်မြင့်နဲ့လီဗာကလော့ကိုဖွင့်လိုက်တယ်ဥယောပါတော်မီယဒါကြီးကတိုးလက်စွာနဲ့ပဲဘူရာယုံငယ်ကထွက်သွားပါတော့တယ်ဟဲ့ဒီကသူ့လက်ကလက်ပံနာရီကိုကြည့်လိုက်တယ်အချိန်က12:15မိုင်80လောက်တောက်လျှောက်ခုံမောင်းရမှာပဲသူကပြောပြီးယထာကိုအရှင်အတိုင်းလွတ်ထားပေးလိုက်တယ်ယထာကြီးတစ်စင်းလုံးကပညာရင်ထုတ်ပြီးတော့တင်းငိမ့်ငိမ့်ခုံပြီးခုံမောင်းနေပါတယ်တနားရီမိုင်40နှုန်းရောက်လာတယ်ဒီနောက်တနားရီမိုင်50နှုန်းနောက်တနားရီမိုင်60နှုန်းဟဲ့ကျင်ကမီဒါဆက်ကောင်းမောင်းသမားကိုလမ်းခေါ်လိုက်ပါတယ်ဟေးကောမိုင်ကွန်းနဲ့တဟူးတိုင်းနေလေပြင်းကြောင့်သူ့နှုတ်ကထွက်လာတဲ့ဇကားကမိတို့သမမရဲ့နားရဲကိုပြစ်စတုံနဲ့ပြစ်တွင်းလိုက်တယ်လို့ဝင်သွားတယ်။ဟက်တင်ကဟေးကောင်မိုင်ငါတို့မန်စဖို့ကိုတနအီအရောက်သွားမယ်ကွာ။မိတို့သမမိုက်ကတန်တော်ကြီးနဲ့ပြန်အောင်မေးတယ်။ဒီမိုင်ရှိစက်ကြီးကိုတနအီတည်းနဲ့အရောက်ဟုတ်လား။ဟေးလူခမရအိမ်မက်မြမက်နေရလား။အေးလေငါအိမ်မက်မက်နေရလေဖြစ်ရင်ဖြစ်မှာပေါ့။ဆိုပြီးတော့ဟန်တီကခက်တီတီပြောလိုက်ပြီးကီယာကိုတထဲထက်တင်လိုက်ပြန်တယ်မီယထကညံအမောင်နဲ့ကိုတုံတို့တိုးဝင်ခုံမောင်းနေပါတယ်ယထကမြင်တဲ့ထက်မြင်လာတယ်မိုင်ကိုနဲ့ကယထရဲ့အရှင်ကိုတသမတ်တဲ့ထိန်းထားဖို့အတွက်ရင်နှွေးဝီအာတန်ကရိယာကလုံးလက်တံကိုရှီရမယ့်နေရာကိုတွန်းတင်လိုက်တယ်သူ့ရဲ့အနေအောင်ဖလန်နဲ့ရှယ်အင်းကြီးကိုချုပ်လိုက်ပြီးရနောက်ထိန်းထိန်းညင်းနေယထမီးဖို့အကောင်းရှိမှရက်ပြီးတော့သူ့ရူးတယောက်လိုပဲမီးစွာမီးထုတ်လုံနေပါတယ်သူနင်းထားတဲ့ရထားချမ်းပြေကတော့ရင်းထိုးပြီးတော့တဝီဝီရွေးရှားနေပါတယ်။သူကောင်းမော်ကမိကိုကောင်းနိုင်ကလည်းတရှူရှူတရှည်ရှည်မြေးနေတယ်။စက်ကောင်းနဲ့ကထိုင်ကုန်ပေါ်မှာတောင်းတော်ကြီးထိုင်နေသူကတော့သူ့အကြီးအကဲအင်ဂျင်နီယာဟက်တင်ပဲဖြစ်ပါတယ်။
hatinga shi di de ko myelon ko ma lwe ma pe sa de ngai sai ji ni mi de tu pe mae nwe ne la be e ga le e ni de di chin tu aim ma da ni ya yin blao tat taw tat da shi lai ma le so ga ko twi ni de hori ki a song ma shi de tu ko ba ingle ma pho tu ko da ga wa ma saung chu ni mae sa ni phit tu meri ye myan na ko tu pon pho ji lai de be ye tu ru sa ni mon ne ne ya pu pu ne ne nya sa ko sa ja me be ye ai sa ja me pho tu a tan wei lai de တီနောင်းကောင်းကင်စိတ်ကြတော့တယ်ယထာကြီးကတော့ကျေလုံးစုညံစွာအိုဟစ်ပြီးတော့တန်လန်းပေါ်မှာပြေးလွှမ်းနေပါတယ်အနေအမြင့်အတဲစင်အခွေးကောင်များစွာကိုဖျက်တန်းခဲ့တယ်ချောင်းကူတဒရွေချောင်းကူတဒမျိုးစွာကိုလည်းဖျက်ကျော်လာခဲ့တယ်ယထာကြီးရဲ့နောက်မှာပဲတင်တန်းကပဲရှီလီယားလာတဲ့ဖဲကျုပ်တပွဲကျင်းခဲ့ပါတော့တယ်ရုတ်တရက်ဟဲ့တဲ့ကဘုံကနေဆိုခုံထပြီးတော့သူ့မျိုးလုံးတွေကိုပို့တက်လိုက်တယ်သူတ
空蒙多的一大的这个面来压的。哈那天面一大的这个我有你的没那么过了。一个卖是吗是吗几天没过。诶背后几天没来吧我跟那个将你找到你来接的。你那头个这那边爸妈没密码吧爸这那爸妈没密码不了吧这叫我太几天过。比如他妈我跟那个来我那个太几遍呢别呢这个我们没拿死啊耶记完了后妈爸妈没洗过。一今年还这个还好妈来是这种名啊路了一没过。你的奶弟弟的妈妈说不大用过都都都塞了家里。还能够都是一样无所可能比妈妈表哥多比别的免疫他过。免疫了免疫了来起来的。电脑都要设高那个一边过出来的。都可能要没带来的小连线的地下送上来的。我要把到一家的事业多联系嘛。像你的一家嘛心里都没有办法。特别没没说不大用也有买几个。起码别的嘛心里路。没讲没讲先表的。有买几个。今后的给表了吧给你。给你多没来讲啊先去吧。我脑中不大要点的把妈妈媳妇。到小联系你的地下吧的。还听啊。给你个的表你的。这给你讲了到的路去。对没就表了没他。起码一家的是心里的。这脑子个一大刚对这个变为他来的。这个你要等到俺们的心里边。我脑子不大过。那那一年要多没过，都个表来比另外个老狗赔来的，赔阿姨，我也赔没你呗。没嫁给马尾，没他几个，毛都这个苏年说单赔呗，可毛周围多变呢。哎，以前嘛，有天都罗西嘛，吃一条的是个八个呢包了的，都罗也西边一边，这是实在可毛呢，一条被撇包的，还这个单个熬来的，妈，是我记账过。我跟那个嘞，是我几个遍嘞，爸妈没毛事啊耶，爸妈没事吧？没别的事嘛？必要过啊，必要，没么事背他来的，还听俺表弟特别吃来的，听俺阿龙在说多嘞，这边边呢都有一大个格雷 forest 当家的个文老街嘞，一年嘛格兰那个没少了嘞，就你呀嘛，乌塞路么的这种种空毛病了，少多心眼你要来洗你嘞。哎这些嘛面对你讲讲你的黑天也面露的嘛。这是一条街个是嘛面来一边的。哎一条街个叫个班的把狗是对他的。这条的是个别狗你的。这条别的狗猫呢也大概有点都对靠到的。这条的老婆个也大概是咯奥古的人口会加多宝到的。奥佩玛个罗罗那些呢猫都到西巴的。也大概的是这些别是多宝到的。地面观众还听个眉毛尼亚个呢，有滴个我跟你查来的，都第三个的从尼亚个连路来的路偏多嘞，就是要几万了。哎，对，未来这个那麻烦，都留下西亚那个面上飘飘飘飘查路亚多嘞。我跟那个嘞也查一部 brace 亚嘞，早晨我阿在讲切干米水查来亚嘞，那时候嘛也查起的是咯，等等咖啡也点多嘞，也查起也多的尼亚嘛，这大便是尼亚叫那几个那看完嘞。被那谁看到过了的，一大部分留的东家来的都先拿家的。对面陪个你弟弟个来跟了开下来，面馆我面来下来看嘛了。其他人家只要得把我表家到的，某人家楼梯照顾的他去表家别是多少片没？记什么？我都要你啊，修松也带带麻烦了。
အမလေးဖျားမာတာပဲဒီအင်ဂျင်နီယာကငါတို့အားလုံးရဲ့အသက်ကိုကယ်လိုက်တာကွာဒီအဖြစ်ဖြစ်သွားပြီးတဲ့အခါမှာတော့အင်ဂျင်နီယာဟန်တင်နဲ့မီထိုးသမားအိုခွန်းနဲတို့ကိုတက်ဆိုင်ရကခိုးယူပြီးစစ်ဆေးတယ်ပြီးတော့သူတို့နှစ်ယောက်ကိုစူးချင်းမြင်တယ်သူတို့နှစ်ယောက်စလုံးတိတိဆိတ်ဆိတ်ပဲစုကိုလက်ခံယူထားလိုက်ကြတယ်တက်စီရတဲ့အကြောင်းတခုံးမှမဟာခဲ့ကြပြီးတဲ့ကိစ္စလည်းပြီးပါစီတော့ဆိုပြီးတော့တာဟုတ်ကဲ့ပါခင်ဗျာဒီဇလန်းလေးကတော့ဒီလောက်နဲ့ပဲဆုံးသက်တော့ပါတယ်ခင်ဗျာနောက်တင်ဆက်ပေးမယ်ဇလန်းလေးရဲ့နာမည်ကတော့ပြန်လာတော့တဲခုရဲ့ပန်းရှင်ကပြန်လဲထွက်တော့ကြောင့်ကြီးမားလာတဲ့အမိုးခုံရှိတဲ့အခန်းရှိမှာအာနိုထရိုင်တဲ့တယောက်တည်းကျင်းခဲ့တယ်။အခန်းထဲမှာရှိတဲ့မီးလင်းပိုထဲမှာတော့တင်းတော့ကိုလောင်မြိုက်နေတဲ့မီးတောက်ကတနှင်းတွေရင်းပြီးလက်လက်ထနေပါတယ်။ဟမ်ဒီတည်းအများကြီးအခြေအနေပိုဆိုးတဲ့နေရာမှာညာအိပ်ရမယ်လို့တင်းနေတာ။ဆိုပြီးတော့အာနိုထရိုင်တဲ့ကသူ့ကိုယ်သူပြောလိုက်တယ်။ပေါင်ခွထားတဲ့နေရည်နေပေါ်မှာချိန်ဆွဲထားတဲ့ပုံတူပကြီကားတွေကအရေးကြတဲ့အမောင်တို့ထဲမှာဝေရှိုးနေကြတယ်။လင်းရောင်ကွက်ကွက်ကျနေတဲ့နေရာမှာဒရိုင်းဒီကတိုင်ချလိုက်တယ်။သူနေရာကလမ်းကြည့်ရင်ပုဂ္ဂိုလ်ကျော်ကြီးဘက်စတန်ရဲ့ပုံတူပကြီကခက်မိန်မိန်ကိုလည်းမြင်ရတယ်။အခင်းရဲ့ဟိုးတပယ်ဆုံမှာကလက်တိုင်တချို့ဆင့်ပြီးတော့ထထရာကိုလည်းတွေ့ရတယ်။ဘန်အုံးမြင့်မြင့်ကြီးတွေထဲမှာဖျောထုတ်မုံပါတဲ့ဘန်းပွင့်တွေထိုးစိုက်ထားပါတယ်။ခင်ညာတွေပါတဲ့ရွှေချင်ခက်လိုက်ကတွေကပြတင်းပေါက်တွေကိုဖုံးကွယ်လျက်ရှိကြတယ်။ဟုတ်လိုက်လေကွာ။ဘက်ဆက်၅ပေါင်ကိုတော့လွယ်လွယ်ကူကူနဲ့ရအောင်လုပ်မှာပဲ။ဆိုပြီးတော့ဒရိုင်းကြီးကတွေးလိုက်ရင်ကလက်ထိုင်ဘော့ကိုပြင်းဤပြင်းတွေထိုင်ချလိုက်ပြီးတော့ secret ကိုမင်းကြီးလိုက်တယ်။သူကသူ့ကိုသူအာရစော်နဲ့တခွေခွေရီလိုက်ပြီးတော့ဒါရင်ဘယ်ကောင်းမလဲ။မင်းလေးစိတ်ကိုလည်းငါချင်းထင်တာအောင်မြင်သွားပြီလို့ပြောရမယ်။သူကတော့ငါ့ကိုတကယ်သူရဲ့ကောင်းကြီးတယောက်လို့ထင်နေတော့မှာပဲ။ဗဆန်ကြီးအလောင်းအစားလုပ်ပြီးတရေချောက်တဲ့ခင်မှာတော့အိတ်တဲ့တက်တီကဲကြီးပေါ့လေ။မင်းလေးစင်ဖရန်ကြောင့်တွေးနေချိန်မှာသူ့ရဲ့ပြင်းဤပြင်းတဲ့အညိုရမျက်လုံးတွေကတဝဲတပြက်မေးပင်လေးရဲ့ရှိနေပါတယ်။မေလေးစင်ဖန်းကနုပြိုတယ်လော့တယ်။သူ့ကိုချစ်တယ်။အထူးသဖြင့်ကတော့ကြီးကြီးတဲ့ချမ်းသာတဲ့မိမပြိုလေးတယောက်ဖြစ်နေခြင်းပဲဖြစ်ပါတယ်။ငောင်ငင်ကြီးကယူယူမဲမဲလှုပ်ခဲ့ရတွေကဒီလိုမိန်းကလေးမျိုးကိုယူတင်နေဆိုတာတိရတင်ပေးလိုက်တယ်လို့ပါပဲလား။ယူယူအားအဖြစ်နေရတဲ့ကိုတဲ့ကောင်းတာကိုရွေးချယ်တတ်တာကပိုနိုင်တယ်။မြစ်တော်စင်နဲ့ချစ်တော်တဲ့လေအတွေ့အကြုံစုံတာကပိုကောင်းတယ်။ဆိုပြီးတော့ဒရိုင်းဒီကကောက်ချက်ချလိုက်တယ်။အခန်းတစ်ပယ်စုံမှရှိတဲ့တကားကပွင့်တော့ကြောင့်ဒရိုင်းဒီကပြက်ကနေလှိမ့်ချလိုက်တယ်။စင်းကြံဘက်ကအလင်းရောင်နောက်ခံနဲ့အရက်ရှိရှိလူတယောက်ရဲ့အသွင်တရံကိုသူမြင်ရတယ်။အဲဒီသူကတကားကိုပိတ်လိုက်ပြီးရနောက်ဒရိုင်းဒီစီကိုလဲလျှောက်လာတယ်။တကူငယ်ပိုင်ရှင်ပဲဖြစ်လိမ့်မယ်။ဒီခင်းကတရေချောက်တဲ့ကြောင့်သူ့ကိုသတိပေးဖို့ပြန်လာတာဖြစ်မယ်လို့ယူဆလိုက်ပြီးတော့ဟောဘရခင်ဗျားမဟုတ်လား။ဒီညောက်ဖို့ခင်ဗျားရဲ့တဲကိုခင်မှာကြောက်ကအထူးအေးတယ်တော့ပဲဗျာ။လာစဲမအောင်ပြရင်းနေနေစကားပြောရအောင်ဟုတ်ဘူးမဟုတ်ပါဘူးကွာငါပါဂျင်းမဲကာဒီပါဘာဒိုင်းတွေးတရားဝုံကနေထရရလိုက်မိတယ်ဒီတော့သူကအတိတ်အငုံငုံနဲ့ဘာမင်းဘာဖြစ်လို့ဘယ်ကနေဖြစ်လို့အစတော်ကတော့ငါဒီညဒီကိုရောက်အောင်လာနိုင်ပါမလားတို့တော့စိတ်ပူနေတာဟုတ်ဘူးကလည်းငါလာမှမသိစေချင်မို့လေငါမင်းအံဩတော်အောင်လို့လုံးမလို့ကွာအံဩတော်အောင်လုံးမလို့ဒရိုင်းဒီကပြိုတိုတိုအတန်နဲ့တန်ယောင်လိုက်ပြီးပြန်ပြောမိတယ်။သူ့လက်သေးတွေကိုကြည့်ကြည့်ပါဦးစုပ်ထားလိုက်မိတာကြောင့်လက်စစ်ကလေးတွေကတင်းပြောင်းနေတယ်။ယုဒိရဲ့ပွင့်ရတော့တဲ့သူ့နှကန်းတွေကြောင့် secret ကသူ့ခြေတော်အနီးမှာရှိတဲ့ကော့စိုးဘော်ကိုပြုတ်ချသွားပြီ။ဂျင်မက်ကာဒီကစပွဲမှာထိုင်ချလိုက်ပြီးတော့တပတ်မှရှိနေတဲ့ဒရိုင်းဒီကိုပြုံးစည်းစည်းနဲ့ကြည့်လိုက်တယ်။မင်းပတ်စံကြီးအလောင်းစားလို့ပြီးတရေချောက်တဲ့အခဲမှာလာနေမယ်ဆိုတာငါကြားပါတယ်ကွာ။အဲ့တော့ဒါမင်းကိုတယောက်တည်းတွေ့ရဖို့အခွင့်ကောင်းမဲလို့ငါတွေ့လိုက်တာပေါ့ငါမှဟောတယ်လို့မင်းနဲ့စကားစမြည်လေးပြောဖို့စောင့်နေရတာရှင်းနေတော့ကြပြီကွာဒါဆိုမင်းဟိုဒီမဖြစ်ဘူးပေါ့တလောက်ကြာခဲ့ပြီးမှမင်းဟိုကနေပြန်လာနိုင်တယ်လို့ကွာဟုတ်တယ်နောက်ဆုံးတော့ငါပြန်လာနိုင်ခဲ့ပြီပေါ့ကွာတတော်လေးတော့ခဲချင်းချင်းတက်တက်ရုန်းကန်ခဲ့ရတယ်ကွာဒါပေမဲ့ငါတို့မဂါဒီတွေကဒူဘီနာပြီးခဲ့မှာတယ်ကွာပြောလေဟိုတယ်လို့ပြန်လာခြင်းနဲ့အကြောင်းရင်းတွေကအများကြီးပဲမဟုတ်ဘူးလောက်ကွာငါရည်စူးတာတွေအကုန်လုံးလှုပ်ဖို့တော့နောက်ကျသွားပြီပေါ့ဒါပေမဲ့တခုတော့လှုပ်ဖို့မိသေးတယ်ကွာမင်းကိုရည်နဲ့ပြန်လိုက်တယ်လို့ရှေကနေတိတ်ဆိတ်သွားတယ်သူတို့နှစ်ယောက်ပြည့်ပြည့်နေကြပုံကိုကြားကျင်လို့နားထောင်ကျင်လို့နားကြောက်အရေးတွေပဲရှေ့ကိုတိုးထွက်လာတယ်လို့ထင်ရတယ်ဒရိုင်းကြီးကကလက်ထိုင်ထဲမှာတကောလုံးနင်းအောင်တိုင်နေတယ်တစ်ချိန်ကသူ့ရဲ့ပြိုင်မဟောင်းတဦးဖြစ်တော့မဂါဒီကိုကြည့်နေပါတယ်မဂါဒီကအသက်ရွယ်ရလာပြီ။အရင်ကအပူပင်ကင်းကင်းပုတ်ပုတ်ပပနေတဲ့သူအဖြစ်ကလည်းပြောင်းလဲသွားခဲ့ပြီ။
Lung hai shi ne ga tu gu an ye shi de lang go. Dai de gu rai po ge ra ma ho ba la. Min no chong gu bi a dai khin ya le so. Dai de ye nau ga tho po la le sa ga ga. A tho nau ja ni de. De ge so di me gon go tu ma me jin ma wo. A ye ji ye di me gon ga tu ba da tu. Sa ge long a bi a twin piang bi lo. Tu nau ga thwa cha twa ba le. Ma ga di ga. E ho de. Chong gu a dai khin ya ra po. A de lo a dai khin ya me a chang le min ti bi da ba. Ho de ma ho la.没有我个哟，我也不会个哟。哎，你看那一个皮肤没得没差的男的，真多看见了嘞。第一看见别人嘛，一般杀人的都留嘞，我如果上辈子没说没第一单嘞，他们多看那么好了，都也不将来的路人得苦。那时候叔叔来的是给龙哥，突然的也懊恼这个，一开始呢也对来的楼梯蛮多嘞，家家来呢也多多嘞，这谁的地大了，人得多嘞，突然这个得苦好了。我得哭了，得哭不过，啊，车队里要摆上那别些队伍有多少得哭不？麦克迪哥看到哥哥西湖街面飘来的，对面楼那个飘来了没到这边楼树下招牌那把的，转的个都一截个也没啥耶，都过来在我他们楼楼来的，麦克迪哥，你年轻你三个，我危机个来也来过，没有的钱你靠老车队员搞嘛白事的辛苦呢，危机个你拉给伢了。该，苦了命啊！表的面哪张皮了？转天个都过头，用钱木里变细了呗。大上前那个天桥不就在呢？都要得到依赖皮了。民国没来什么地方的麦家地啊？不然，得苦好了。没有我一路过来的，好了。今夜严格那天个表扬你多嘞，都我十个人我不管用给他包过。表扬你不看我装表来的，严格那天个民国生个嘞。没买呀，都没来啥个的。没说没开了，都新鲜的、新鲜的，得给伢拉过。大哥了，包得给伢嘞。没买的，没天津要天的伢呗。手表要转的个表来呗，都搞被设备了。没好的，哎，没表多被真的老你了，都难挨着我吃多嘞。哎嘛，都把别多的嘞，不都嘛没提着把不过。都不然真没有过多了。哎嘛，谁不帮呢？得过了伢嘞，得过上的伤心的。李杰克瑞德，都艾玛那边艾玛被提到了，都打理，哎，没人打理，没必要闹吧？转天的喉咙痛个那边到了，叔叔把狗嘛阿母没打的了，隔几天少年阿母要来嘞，怪表到了，都个，包过，没包表来的，那个这个吉利的嘛嘞，都来找你呢，所以我讲没接不过，说个啥呢？都个米皮那嘛些，现在店家嘛没有他嘞。都那恁们不要的，都打理个包裹。哎，你阿公阿弟的个，因为你这个没皮那啥的个漂亮，没生意呗。都个淘宝也没淘宝这么白了呗。你阿公来阿弟的，哎，这嘛都也生意都个要你皮个。这个个保险 ，Barry Grossart 呢，都没嘛也他妈几十嘛。我话意思，就看你了。还讲导游。没有，哎，这个跟百姓里面有个不善卑鄙，哎，老三个表开你玻璃。我不嘛，哎，这个跟百姓里面呢，这看嘛老是看嘛表不保护过。没路来没，都那个哎路撇开家来说，第六个嘛第一路第二嘛没洗不过。哦，第六是老可那个撇撇啊，面包路没闻开来皮包。嘿，来对了，等我闻开那么好不过。突然这个我表被他也来的，电脑都搞被设备了。没爱里面呢，真的爷爷嘛，这段时间对了老被骗没？比如，我不过骗师傅，第六十个看家的玻璃，没我过骗师傅么好不？没那些分手的，没里也不过没么骗谁个，阿没要我拉给了，这问题也找到骗人面那个骗来多嘞，对用乱的也用的比较多嘞，啊，几点呢？一边转到一家那个，那看着外嘛不老嘞。都没老年牛人个，这兄弟阿个开下开些赚钱里的路西巴嘞。那时候嘛，突然这个，哦，没人提包球了个。弟弟姐妈嘞，没人个呢，偏要皮包个。没米来钱呢，上不来事了。我老老没得给不。哎了，没人这个我也皮个，奶奶皮呢，都吃了没包嘞。白马皮个，我都包包皮，我都包包皮。这路表演是外国个电台的 whisky 呢，收入不灵个高干来的。电脑都要判官这个 whisky 呢，收入个批来的。啊，电家里的没搞这个，但三几秒没那么些。
Tuan Diego dah nyindah soal saji ni deh. Tiada tu yang kelihatan ku nak ku jumpa lagi lor. Macam tak yang lain. Tukar milen buku jumpa tarik. Tulia jeli deh New York tanya tu lagi ku nak biar biar. Lagi siap tarik. Macam tiga. Jelau tiada ni kesi aku main nala lagi melu ngah tenara. Kau nak sana tiada mana main lepo dah biar tarik lor. Tuan Diego ni mah wujud mian biar ni deh. Biar tenar kesi aku tiga. ไม่ได้ไหนไม่ได้ไหนพี่ตัวเลยแม่กอดีพี่อะไรเดี๋ยวน้องสงสารก็ตู้ท้อท้าโอ้ก็พ่อคุยอะไรเดี๋ยวพี่ตัวเลยตู้สิ่งก็ไม่ชอบที่ไหนไปแล้วที่มาแกงจ่ายเยอะแพงกว่าเนี่ยแม่กอดีเหมือนอะไรเดี๋ยวสิ่งก็พี่พ่ออะไรเดี๋ยวคนก็เนี่ยมีตัวเดียวเนี่ยตัวมีเลี้ยงผู้จีบยาวบอกกูเยอะตัวเป็นสิ่งจ้าตัวเลยแพงกว่าก็รู้แม่กอดีอุกอ่อนน่าจะได้มาเสียมีผู้อุตส่าห์เนี่ยได้ไม่เปล่าแต่สาวสิ่งก็จีตัวเล
Maka tiga lor, terang tiga tinggi aisyah so jinis siapa? Terang tiga, betul le, mem betul le. Ngajin maka tiga ko, lengan sini laga tegen ayah ema, mem tiga pukir kau moga. Terang tiga yang ye mesti semua dore. Tua kelantan yang nak jago cici bang sultan mili. Kini masih itu mene sini ni beri warga biasa warga, hau awis itu sudah dua tiang ya. Among lu juga tu dek orang gua pohon lagi tiang ya. Tapi mana tapi bini tu pada tu biang biru, senjir bini mili. Tadi tu jadi masih apa? Pengguy mager dia ugang gua pautan biru, naga mili usang gua mentor esok pilih bama lah. Tadi tu ayam jauh cuyen mune. Milen buka lengan jauh, amian mende mukai pih doya jenah pih melu. Tuba dah senjir bela je. Di no duga titi dada tongyan ni atane. Dasu, ngah mewu tilen buka bime. Mewu tibe lulari poli. Ngah ti dua ke bari. Ngah kena guma lenai thutari tenya cawcane. Ngah ti dua ke apa? Ngah langgu desi kenjina mam nyuta ke reli. Eh jaga nama drawing titi atau rili dorong melu kensalai yari. Tapi mereka tu tetelu selain lagi re tiada guna yang jadi aja, acau dia guna na yu dore. Mereka cuma kaji korang pihjan pih. Cuma mahu tu na yu cie yang sini kau me pih ame. Mereka ngau tetelu mereka dikau pih orang lalu ni ame. Tuan dia kau dilu pih ane. Tu enci aite kau cawang pih gua suai topi. Mereka dia gua cengai de. Mereka dia kau pih ni so telan yang yu itu api lah. Mereka boleh nyampe masih ni yang sih gua jauh beli ada yang ni. Terang dia, ngah mewu biasa me. Mereka tega na yang ramah mati ke bosoi na. Hari ni ama mereka tiada mereka. Luri gua lah mewu. Mewu hari ini mah cawat tiada lu temi. Ngah biasa lai dia lu berpio lai yang meli. Mereka dia lor. Ngah guling tiada beli. Di ni aku ngah biasa lah bo. Seni tang songe yang aku. Tini mangga gua lulu kali biarlah bu wen kau bela. Hari kene mangga lulu aja nih. Kini dia wen yang suan bagar gua si nih. Kena dia biar lulu tuan lulu yang suan bagar. Tuan dia gal lambang dia tanah jila bela. Tahu bala gua. Mereka yang lupa bela. Segu yang ni amaru biasa siapa megar dia. Keku. Mereka lulu tuan yudari wen yang gua. Tukar dia biar siapa me. ตัวท่านก็ได้เล่ากับเมียเลยไปแล้วทุกเช้ามีขลุ่มมังกุสวยเลยเดี๋ยวแม่แม่ก็ดีก็ตุ้งชิมมาเมลูมาเชียร์ยันนี่เซบ่ะพี่ยามเมลูนี่ก็เลยทรายด้วยกูที่เนี่ยเอเซสว่าจีนี่เซบ่ะทรายดีก็ตัวชีเรียมาเว่ยที่เลี้ยงกันเลยเต็มหัวตัวท่านเนี่ยมังกุเทสวยเปล่าเนี่ยพี่รอน่าจะเช็ดเทปยันเนี่ยตีเซงกว่าตีเซงตัวโอเยเนี่ยที่เดียร์ชิโก้ดูแลเลย ยังนั้นส่วนยานี่เรื่องมากกว่าที่ยังเอาก็ตั้งแต่พี่เนี่ยเตะไปแล้วแต่ท้ายนี้พี่จะอะไรเด็ดที่นั่นตัวอื่นเรื่องโอเยเนี่ยทรายดีที่เอาเจมี่บอกกูเลี้ยงจ้าตัวบาร์ดเลยยานี่จะทำเรื่องที่เนี่ยเจ้าลองพี่ก็ตัวเลี้ยงมาจีจีบ้างกันเลี้ยงตาเลี้ยงจ้าเนี่ยทรายดีสิ่งกูปิดมาอุ้งยาวแล้วตัวก็เด็กกูเอ็นไปเสียหัวปลุกไปพี่ปาร์เลยเด็กที่เลี้ยงพี่เนี่ยเด็กกูตัวเนี่ยเว้นเดือนเขียนกูเว้นมาแล้วกันมาจี
တယ်။မင်းလေးဘွေညာဘက်ချမ်းမှာရှိတဲ့နေရံပေါ်မှာတော့ကြီးစင်ရာတွေရှိနေပါတယ်။အဲဒီကြီးစင်ရာတွေကဘေးအနီးတပုတ်လိုပါပဲ။သွေးဆက်တွေလည်းမရှိ။အပြစ်ခင်ရသူရဲ့လက်ပွေရာကိုလည်းစကော့တလန်ရာက
အတော်ဆုံးဆိုတဲ့စူတောင်းကပင်ရှာမတွေ့ဒါဆိုရင်ဒွန်တီတီယောက်ဘာကိုပြစ်ခဲ့ပါလဲဘသူကိုပြစ်ခဲ့ပါလဲအဲ့ဒီအဖြေကိုတော့ဘသူမှသိနိုင်ကြမှာမဟုတ်တော့ပါဘူးဘာကြောင့်လဲဆိုတော့တည်တော်တဲ့သူတွေကစကားပြန်မပြောနိုင်တဲ့အကြောင်းဖြစ်ပါတယ်တကယ်လို့ပြောပြနိုင်ရင်တော့မှယုံနိုင်ဝေယမရှိတဲ့အဖြစ်ပါဟုတ်ကဲ့ပါခင်ဗျာဒီဇလန်လေးကတော့ဒီလောက်နေပဲဆုံးသက်တော့ပါတယ်ခင်ဗျာစော်လီမြတ်ရဲ့တဲ့ channel ကိုစင်စင်မပြတ်အားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုဂျေဇူးအထူးတည်ရှိပါတယ်ခင်ဗျာနောက်တင်ဆက်ပေးမယ့်ဇလန်ကောင်းဇလန်တေလေးတွေကိုလည်းဇလန်နားစင်အားပေးကြပါဦးခင်ဗျာ